ငယ်တော့ဒီနေ့အားနဲ့ကျွန်တော်တို့စားတဲ့စကလုံးတွေပြသွားမယ်နော်ဆိုတော့နည်းနည်းပေါ့အားနဲ့စားစကလုံးနည်းနည်းပြပြီးတော့ဝါကြဖွဲ့ပေးမယ်ဝါကြဖွဲ့တဲ့အခါမှာဒီသွားမယ်စားမယ်အဲ့ဒီမယ်ဆိုတဲ့စကလုံးဒီပုံစံနဲ့ဓာတ်ပေါင်းပေးမယ်ဥပမာဒီအားနဲ့စားတဲ့ဟာဆိုလို့ရှိရင်ကျွန်တော်တို့တစ်ခုရှိတာကကျွန်တော်တို့အားကြားပေါ့နော်အားကြားဆိုတာကတော့ဒါအတန်ထွက်ကဒီလိုပါအားကြားဒီလိုပါဗျာအားကြားဆိုတာကကျွန်တော်တို့ဆရာတနည်းဖြင့်အားကြားကိုတခါလေတချို့အကြားလို့ရေးလဲမမှားဘူးเนาะဆိုတော့အများစုကတော့ဒီလိုမျိုးရေးတယ်ပြီးတော့ဒီလိုမျိုးထပ်ပြီးတော့လဲရေးကြတယ်ဗျဒါသူတွေရေးပုံရေးနည်းမတူတာပေါ့လေเนาะဆိုတော့အားကြားဆိုတာဆရာဆရာလေးရတယ်တကယ်တော့ဆရာမဆိုတာလေအကြားနဲ့เนาะဒီစကလုံးနဲ့ရပါတယ်ဗျဒါပေမဲ့လူတွေကကျွန်တော်စကားပြောရင်းနဲ့ဆရာမဆိုတော့နောက်မှာညီ prayer ဆိုတဲ့ဒီ prayer ကိုထည့်လာကြတာပေါ့နော်နောက်ပိုင်းမှာသို့တော့အရင်တော့ဆိုလို့ရှိရင်တော့ဒီအကြားဆိုလို့ရှိရင်ယောက်ျားလေးဆရာမရောမိန်းကလေးဆရာမရောဒါအကြားပါပဲဗျဒီလိုမျိုးကျွန်တော်တို့မှတ်ယူထားမိတယ်ပေါ့လေဆိုတော့ထပ်ပြီးတော့ပြောပြမယ်နော်အားနဲ့စားတဲ့စကလုံးတွေပါရှိပြီလဲဆိုတော့ကျွန်တော်အားတစ်လုံးနဲ့ကဘာအဓိပ္ပာယ်ရှိတာလဲအားဆိုတဲ့စကလုံးပေါ့နော်ဒီတစ်လုံးနဲ့ကသွားတယ်ဆိုတဲ့ဟာကိုပြောတာပါဗျကျွန်တော်တနေ့ရသွားတယ်ကြောင်းသွားတယ်ဖျားသွားတယ်ဒီလိုမျိုးသွားတာပေါ့ဗျာနော်အားဆိုတာသွားတယ်သူ့ကိုကျွန်တော်တို့ကြောင်းသွားတာနဲ့ပြောချင်တော့ဒါအားဒါဖယ်အတန်ထွက်ကအားဖယ်ဆိုတာကြောင်းသွားတာနော်ဒါဆိုလို့ရှိရင်ကြောင်းသွားတာကြောင်းသွားဒါကြောင်းသွားတယ်ပေါ့နော်โอเคဒီကလို့ဒါကြောင်းသွားတာမဟုတ်ပဲねကျွန်တော်ဗုဒ္ဓဘာသာအယူအဆအရဆိုလို့ရှိရင်တော့ဒါဖျားသွားမယ်ဆိုလို့ရှိရင်တော့ဖျားကိုကြတော့ကြိုက်ဒီလိုမျိုးသုံးတယ်ဆိုတော့ဖျားသွားတယ်ဆိုတော့အားကြိုက်ဒါဆိုရင်ဖျားသွားတယ်เนาะဖျားသွားတယ်ဆိုတော့အားကြိုက်ပေါ့เนาะဒါဖျားသွားတာအားကြိုက်ပါဟုတ်ကဲ့ပါဒါဆိုလို့ရှိရင်တော့ဒီသွားတယ်ဆိုတဲ့စကားလုံးနဲ့တော့အများကြီးတော့ရလာပြီเนาะโอเคပါကျွန်တော်ဒီနှစ်ခုပေါင်းလိုက်လို့ရတာเนาะဖျားเจ้าကန်သွားတယ်ဆိုရင်အားကြိုက်ဖယ်ပေါ့ဗျာအဲ့လိုပေါ့เนาะโอเคနောက်ပြီးတော့ကျွန်တော်တို့နောက်တစ်ခုကကားပေါ့နော်မဟုတ်ပဲねကျွန်တော်တို့ကားကိုလည်းကျွန်တော်သုံးလို့ရတယ်ပေါ့နော်ကားကိုလည်းသုံးလို့ရတယ်သို့တော့ကားကိုကျွန်တော်မသုံးပြသေးခင်အားကိုပဲဆက်သုံးသွားပြီမယ်ဂျေနူဝါဆိုတာကတော့အာဇာနီကိုပြောတာပါဗျဂျေနူဝါနိုင်ဦးဝါနိုးဝါအချေနိုးဝါဆိုတာကတော့အာဇာနီဖြစ်ပါတယ်အချေနိုးဝါပြီးလို့ရှိရင်တော့ကျွန်တော်တို့အာနာပေါ့နော်အာနာကလည်းမောလို့အာနာဖြစ်ပါတယ်ဒါအာနာပါโอเคအာနာဖြစ်ပါတယ်โอเคနော်ဆိုတော့နောက်တစ်ခုကျွန်တော်တို့သွားတာကပြန်ပြီးတော့ကျွန်တော်ပြန်ပြီးတော့နှွှေးလိုက်မယ်နော်သွားတာကကျောင်းသွားတာကဖျားသွားတာကကြိုက်အာဇာနီကတော့ဂျေနူအာနာကိုကျတော့အာနာဒီလိုသုံးလို့ရတယ်ဗျဆိုတော့ကโอเคကျွန်တော်တို့ဒီစကလုံးလေးတွေလောက်ကိုပဲကျွန်တော်တို့စကလုံးပါလဲစကားတစ်ခွန်းဖြစ်အောင်ပြောကြည့်ကြမယ်မယ်ဆိုတဲ့စကားနဲ့ပေါ့ဗျာမယ်သွားမယ်လာမယ်စားမယ်တောက်မယ်ဆိုတော့မဲကိုပြောချင်တော့နှုံးနဲ့ပြောရတယ်ဗျနဦးငါနှုံးဒါဆိုလို့ရှိရင်မဲလို့ပြောတာပါဗျနဦးငါနှုံးအဲဆို
ဒီကသွားတယ်ဆိုရင်စကားလုံးနဲ့ပေါင်းလိုက်မယ်သွားမယ်ဆိုရင်အာနုံဖြစ်မယ်ကျောင်းသွားမယ်ဆိုရင်အာဖေနုံဖြစ်မယ်ဖျားသွားမယ်ဆိုရင်အာကြိုက်နုံဖြစ်မယ်ဒီလိုမျိုးဖြစ်မှာပေါ့ဗျာโอเคပထမတစ်ခုကျွန်တော်ပဲဖြစ်ဖြစ်ကျမပဲဖြစ်ဖြစ်သုံးတာက over လို့သုံးတယ်เนาะဒီလိုသုံးပါတယ် over ကျမဖျားသွားမယ်ဆိုတဲ့စကားလုံးကိုပြောချင်တယ်ဆိုလို့ရှိရင်တော့ over ကျမသွားမှာကိုရင်ပြောရမှာ over အားပြမှာဖျားဆိုတော့ over အားကြိုက်သွားမယ်ဆိုတော့နောက်ဆုံးမှာ non လေးကိုထည့်ပေးရပါတယ်ဗျ over အားကြိုက် non over အားကြိုက်တော့အတန်ထွက်ရေးပေးမယ် over over အားကြိုက် non နာ over ငါ non over အားကြိုက် non ကျွန်တော်ဖျားသွားမယ်ဆိုပြီးဖြစ်သွားပါတယ်ဟုတ်ပြီနော်ဆိုတော့ကျွန်တော်နဲ့ဆရာပေါ့နော်ကျောင်းကိုသွားတယ်ဆိုလို့ရှိရင်ဥပမာဆရာကျောင်းသွားတယ်ထားပါတော့ဆရာကျောင်းသွားတယ်အရင်ပြောလိုက်မယ်ဆရာကျောင်းသွားတယ်ကျောင်းသွားတယ်ဒီမှာကျတော့တယ်နော်မယ်မဟုတ်တော့မယ်မှာတော့ကကျွန်တော်နှုံးကိုသုံးတယ်အဲကြောင့်ကျောင်းသွားတာရိုးရိုးအားဖေနေပဲသုံးလို့ရတယ်နော်အားဖေဆိုတော့ကျွန်တော်ကျောင်းသွားတယ်ဆရာကျောင်းသွားတယ်ဆိုတော့အကျအားဖေဒါဆိုဆရာကျောင်းသွားတယ်ဆိုတော့ဆရာကျောင်းမှာရှိတယ်ဆိုတော့ဒါဆိုရင်ဆရာကျောင်းမှာရှိတယ်ဆိုရင်ကျောင်းမှာရှိတယ်ဆိုလို့ရှိရင်တော့ဒါတစ်မျိုးဖြစ်သွားလိမ့်မယ်ဆိုတော့ဒီဟာလေးကတော့ဒီနှုံးနဲ့တော့မဆိုင်ဘူးဒါမှတမင်တက်လေးပြောပြပေးမယ်ပေါ့နော်ဆိုတော့ဒါမယ်ဆိုလို့ရှိရင်တော့နှုံးတနေရာမှာရှိတယ်လို့ပြောရင်တော့မှာရှိတယ်နော်ကျောင်းမှာရှိတယ်ပေါ့တနေရာမှာရှိတယ်ဆိုလို့ရှိရင်တော့ရှိတာကနုံမှာဆိုတာကပဒိုးဒီလိုမျိုးတောင်းနေရှိတာကနုံမှာဆိုတာကပဒိုးဆိုတော့တန်ထွက်ကရှိတာကနုံမှာဆိုတာကပဒိုးဆိုပြီးကျွန်တော်တောင်းတယ်နော်ရှိတာကနုံမှာဆိုပဒိုးအဲ့တော့တနေရာမှာရှိတယ်ဆိုရင်နုံပဒိုးနဲ့တောင်းဒီနေ့ pattern နှစ်ခုပေါ့လေစကားပြောပုံစံနှစ်ခုအကြောင်းပြောပြသွားတယ်ပထမတစ်ခုကမယ်ဆိုတာသွားမယ်စားမယ်ဆိုတဲ့ဟာနှုံမယ်ဆိုတဲ့ဟာမယ်နောက်တစ်ခုကကြတော့မှာရှိတယ်ပေါ့နော်ကျောင်းမှာရှိတယ်လို့ပါတော့အဲဆိုရင်နုံပဒိုးဒီလိုမျိုးသုံးနေဒါဆိုရင်ဆရာကျောင်းမှာရှိတယ်ဆိုရင်အဖြေကအကျန်းကျောင်းမှာရှိတယ်ဆိုရှိတာရင်ပြောရတယ်နုံပဒိုးမှာရှိတယ်ဘယ်နေရာမှာရှိတာလဲဆိုတော့ဖေးကျောင်းမှာရှိတယ်ဆရာကျောင်းမှာရှိတယ်အဲဆိုရင်ပထမကျောင်းကဆရာကျောင်းသွားအကျန်းအဖေးဒုတိယကျောင်းကဆရာကျောင်းမှာရှိတယ်အကျန်းနုံပဒိုးဖေးโอเคပြီးလို့ရှိရင်တော့ဒါကျွန်တော်တို့โอเค